Ila Bauna Demu, a Giri, Nessa Yogan, Tamaran, the Nanta, Tamaragina, Cubic, and Kitchener, Tamaragina, the Yogan, Sinan, to begin. Tivoli, Tina, Nessa Yogan, and the Adi Abuna Dana Dua, the Unity of the Roman to a building number, Parana and Boji, Netubio. Jaya to have you get every Viola, marvelous, marvelous, Nevertheless, where are you? The critical to have you get yes, I have heard you have a whole sense of even at the marriage. A sequence of teaching. The cruising to a further. And the sequence of the teaching how much we know. Planari Piramia de Mune. You ran about Money will be wrong, no? Money. I mean, if I will get sequence of our blood, diplomatic matter, changing the number of the new here. Tanama Bavanero, the Ramsey of the Paramount Mamma, Elegano, Tana Nesovia, the real number of agents in a change from the Nali of the other, no? Alexander Villadana, Buja. Even as the Pujamas who become into Belgian isolation, if they come to Maudua, Yorki Jibu, the Tangaran, Yorku Gradu, neighborhood to a Sanya Maudua, if they come to become good as a series of the Buddha solution. If we had a demon of Buddha solution, the Marisima, Silla, Indiana Parana, Hodumra. New Year on Homo of the moment of the name of the world. If having it to put you, yes, when I was coming, you were put on the oblivion, you were put on the wall. If I have it above, and you shall be reality, the wind and the time and the wind and you put your May I wish to get and to put you in a Piranha zone, you be a single, no? Even on the same your tower, everywhere, you are a cabinet, you get a booyah. The vision, Rapandra Budakama, Rubuan, Tana, your desire down from the Samulu, ever Matam. I will give you a few imagine. It's what of your Nubana, neighbor young men as well. The mess of Yaku and Nakoda, Hodum Taro, every kingdom beer. But you need to move on of our home as well. Tana is a living of the Bari, Ila is a living of the Bari. Hanami Uzabi of home. No? Yeah. And the Barana Uzabi Horo. Bhavana Sura, the Bangladeshi, the Bhavana Sura, Puranias. India is not Jibril, Hoduma. Bhavana Sura, you will need a Bhavana Mabu. You know, do a Pandemia, September, the two Atomia, ever Bhavana, no? Bhavana Lika Madame. Now we never be Bhavana's Bhavana's Valuta, it came in from the individuals were other than to read around the college as well. Bhavana looks there, they teach Bhavana review, repeatedly at the Hamara and at Tom Donkey no? Everywhere, Abraham Imam Yazwa years ago, to Bhavana with Kuru.
သမထအားထုတ်မယ်စိတ်ထဲမှာအာရုံပြုမယ်ဆိုရင်ဒါပြုနေတယ်တခုလေကိုရောက်ကြည့်အောင်မရောက်တော့ဘူးအဲ့ဒါကိုဆိုလိုတာပြည့်တယ်လောဘဘူးလားအဲ့ဒါဘာဝနာလေးသူကနှမျိုးရှိဘာဝနာကနှမျိုးရှိတယ်ဆိုလို့ရှိရင်စိတ်ကနေကဒီအတိုင်းကိုထားတဲ့ခါကျတော့စိတ်ကကိုယ်သွားဒီသွားအခုနောက်မငြင်းတဲ့ဟုတ်တမ်းမြတ်စွာဘုရားဘာလို့ဒီနားလျောင်မဟောတယ်ဆိုလို့ရှိရင်တော့ဒီစိတ်ကဘာနဲ့လာတဲ့သူလေဆိုလို့ရှိရင်တော့သူကတိရစ္ဆာန်အရင်နဲ့လာတဲ့သူတယ်လို့အဲ့လိုပြောတယ်။ဘာလို့လဲတိရစ္ဆာန်အရင်နေဆိုတော့ဟိုသွားပြီးတော့မရင်မှုရင်ကြည့်အောင်ရင်အောင်လုပ်ရတယ်ပထမဆုံးအဲ့ဒါကြောင့်မလို့ရင်အောင်ပထမလုပ်ပြီးတဲ့အခါကျမှတမာတိဆိုလို့ဆိုတာဘာလဲတခုတည်းကိုအာယုန်နဲ့စဉ်းစားဖို့အဲ့ဒါကိုတမာတိလို့ခေါ်တယ်နော်။တမာတိဆိုလို့ဆိုတာကဒူလိုပြောရင်တော့ပါဠိလိုပြောတာပူတော်ကောင်းသေးတယ်ပါဠိလိုအင်္ဂလိပ်လိုပေါ့ဧကဂတခေါ်တယ်ဧကဆိုတော့တခုတည်းဧကဆိုတော့တခုတည်းအာယုံပြုတာကိုဘာခေါ်တယ်လဲသမာဓိလို့ခေါ်တယ်နော်သမာဓိဆိုတာသမာဓိကတည်ကြည်ပြီးတော့မှလည်းမဖြစ်တော့မလဲနောက်ကျမှဝိပဿနာဆိုတဲ့ insight meditation ဆိုတာအထုတ်လို့ရတယ်အဲ့ဒါဘုန်းကြီးပြောချင်တာဒီကနေ့ပြောမှတော့သမာဓိဆိုတဲ့ဥစ္စာလည်းအရေးကြီးတယ်သမာဓိပြီးတဲ့အခါကျမှနောက်ပြောခုနဝိပဿနာကိုအားထုတ်တဲ့အခါမှာလည်းအားထုတ်တဲ့နည်းတွေလည်းအများကြီးပဲနော်ဝိပဿနာဆိုတဲ့ဥစ္စာဝိပဿနာဆိုတော့ဘာပြောသလဲယုံနဲ့နာမ်နဲ့တရားတွေကိုအားထုတ်တာယုံဖြစ်စေနာမ်ဖြစ်စေယုံနဲ့နာမ်နဲ့နှစ်ပါးတွဲယူဖြစ်စေအဲ့ဒါကိုစဉ်းစားသိကျင်တာဘာခေါ်တယ်ဝိပဿနာလို့ခေါ်တယ်နော်ခုနပြောတဲ့သမထဆိုတဲ့ဥစ္စာကတော့တခုခုအာယုံပြုနေတာအဲ့ဒါယုတ်တိနံနေမဟုတ်တော့ဘူးသူကဒီယောဂီခုနကတရားတွေပဲခုနကတို့နှိမ့်စင်ပြောတဲ့တရားတွေပဲဖျားဆိုတဲ့တရားဘာပဲဖြစ်ပေါ်အရဟံကုဏပဲဖြစ်အဲ့ဒါတခုအာယုံစူးစိုက်ပြီးတော့နေတာကိုကြည်ကြံအားထုတ်နေအောင်အဲ့ဒါသမာဓိလို့လည်းခေါ်တယ်ဆိုတော့အဲ့ဒါအားထုတ်တဲ့အခါမှာသူကဘယ်နှမျိုးရှိတယ်လဲဆိုလို့ချင်းတော့တို့ကနီးရလည်းဒီဘုရားဘာသာမှာအများကြီးနီးရရှိတော့တခါတလေတာမင်းကြီးကိုအခြေခံမရှိတာလို့ရှိရင်လေထွက်တော်နေတယ်နော်အဲ့ဒါကြောင့်မလို့ကမ္မနာဝိပဿနာအထုတ်ခြင်းဘယ်နှမျိုးလဲအထုတ်အောင်မလဲရုပ်တော်၎င်းနာမ်တော်၎င်းယုံနာတော်၎င်းတွဲပြီးတော့ဟုတ်တယ်မလားဒီလိုမျိုးပဲရှိအဲ့ဒါမှတ်တာမလို့ကြာနော်အဲ့ယုံနာအထုတ်တဲ့အခါကျတော့အဲ့ဒါကိုဆရာကနီးရလည်းအများကြီးပေးထားတာကိုဟိုနာနာနီးကနိပုဏကံပြန်ဆိုမြတ်စွာဘုရားကတရားရီအမျိုးမျိုးပေါ်တော့တချို့လည်းဉာဏ်သိကောင်းတဲ့လူတွေရှိတော့သူကကျင်းချင်းလေးပေါ်လို့သူကသိကျင်းချင်းလေးပေါ်လို့သူကသိသွားတယ်ဉာဏ်ကောင်းတဲ့သူကတချို့ကျတော့နည်းနည်းမကျင်းမကျင်လေးပေါ်ပါတယ်တချို့လည်းတော်တော်လေးကြည်ကြဟောမှပြောတရားလိုက်ပြီးတော့ဘုရားဟောတာတော့နီးရလည်းအများကြီးပဲဒါမှမဟုတ်တူတူနီးပြောအောင်တို့ခန္ဓာ၅ပါးဆိုတော့မကြောက်ဘူးလားဟမ်ကြောက်ဘူးလေမလားဟမ်ဘာလဲမဘာပြောစမ်းခုနဝေဒနာယူဘခန္ဓာတဲ့ဟုတ်တယ်မလားယူဘခန္ဓာဝေဒနာခန္ဓာသင်္ကေခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာဘယ်နှပါလဲပြောစမ်းယူဘခန္ဓာဟိုဖြည်းရောယူဘခန္ဓာဝေဒနာခန္ဓာသင်္ကေခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာပြောစမ်းမင်းဘုရားဘာသာနဲ့ငါလာခန္ဓာငါးပါးလို့သိပါမှာဘောကဘုန်းတော်တို့မသိဘူးလို့သိမကောင်းဘူးအဲ့တော့ယူပခန္ဓာဆိုတော့ယူပရဲ့ခန္ဓာနှစ်ခုပေါင်းတာယူပဆိုတာယုတ်တရားနော်ခန္ဓာဆိုတော့အစုထားတာကိုပြောတာအစုဆိုတော့တရားပေါင်းထားတာပေါ့ကွာနော်အင်္ဂလိပ်လိုတော့ aggregate လို့ခေါ်တယ်နော်မလားခုန aggregate လို့ခေါ်တယ်လို့ aggregate ဆိုတာကဂရုလည်းခေါ်တယ်ဟုတ်တယ်မလားစုထားတဲ့အောင်ဘာခေါ်လဲခန္ဓာရုပ်ဆိုရင်ရုပ်ကတစ်မျိုးမဟုတ်ဘူးကွာရုပ်တွေအများကြီးစုထားတာနော်ရုပ်ဆိုတာလည်းအများကြီးတစ်ခုတည်းဆိုတာရုပ်ဘာတွေပဲဖြစ်နေတယ်အတိတ်အနာဂတ်ပြစ္ဆုတ်ပန်နေရှိသေးတာဟုတ်ကွာဟုတ်တယ်မလားမနေ့ကဖြစ်တဲ့ယုံနဲ့စောစောဖြစ်တဲ့ယုံနဲ့အခုဖြစ်တဲ့ယုံနဲ့နောက်လာမယ့်ဖြစ်နေယုံနဲ့မတူတော့အဲ့တာမျိုးတွေကိုပေါင်းထားတာကိုဒါကြောင့်ရုပ်ကတော့ရုပ်ပဲဘာဖြစ်လို့ခန္ဓာပဲ
ရုပ်စုပေါင်းလို့ပြောတယ်နော်အဲ့ဒါရုပ်ဆိုတာမင်းသဘောပေါက်သွားပြီရုပ်ဆိုတာလည်းနောက်ကျတော့နည်းနည်းပြောအောင်မယ်ချက်ပြောအောင်မယ်ရုပ်ဆိုတာဒါဘာလဲဆိုရုပ်ဆိုတာသူတို့ပြောရင်တော့ရုပ်ကိုအချင်းချုံပြောလိုက်မယ်လို့ဆိုတော့တို့အသက်ရှူနေတဲ့အခုနောက်ထွက်သက်ဝင်လဲဆိုတာလည်းအဲ့ဒါရုပ်ပဲလေဖို့ကွာဟုတ်တယ်မလားအဲ့ဒါထွက်သက်ဝင်လဲဆိုတာလည်းရုပ်ပဲရုပ်ကအမှုရာပဲနော်ပြီးတော့တို့တရားထုတ်တဲ့အခါကျတော့နောက်တော့အဲ့ဒါပြီးတဲ့အခါကျတော့ဗာလဲဣရိယာပုဆိုတာလျှောင်းထိုင်ရသွားဆိုခုမထိုင်နေတယ်ထားသွားတယ်လမ်းလျှောက်တယ်ခုနလျှောင်းနေဆိုဒါဘာပေါ်တယ်လဲအဲ့ဒါရုပ်တဲ့အမှုရာတွေပဲအဲ့ဒါလည်းရုပ်တွေပဲနော်ခုနရုပ်ကခုနပြောတယ်ဗာပြောတယ်လဲထွက်သက်ဝင်လဲဆိုတာရောရုပ်ဟုတ်တော့မလားလျှောင်းထိုင်ရသွားဆိုတော့ဣရိယာပုကရောရုပ်ပဲအဲ့ဒါလည်းမင်းတို့ကြမှတ်တာပဲပြီးတော့မှတို့ကတစ်ခါတလေကြတော့ကိုယ်မူရာတွေမရှိဘူးလားတို့လမ်းသွားတဲ့အခါမှာရှေ့တိုးလိုက်နောက်ဆိုးလိုက်ဟိုကြည့်လိုက်ဒီကြည့်လိုက်အဲ့ဒါဒီကိုတို့အားထုတ်အောင်မှာရုပ်ကအမူအရာတွေနောက်ကျတော့မင်းထိုင်နေသွားတယ်စားတယ်တောက်တယ်အခုတော့အဲ့ဒါတွေမရှိဘူးလားနောက်ပြီးဆုံးသူကဒီအပေါ်အလေးသွားတာလဲဒါလည်းရုပ်ကအမူအရာတွေပဲမအင်ကြီးဝတ်တာလုံကြီးဝတ်တာအင်ကြီးဝတ်တာအဲ့ဒါတွေလည်းရုပ်တွေပဲအမူအရာတွေပဲအဲ့ဒါတွေကိုမှတ်ရမှာရုပ်ကမလိုဘူးလားလိုလုံးသွားမယ်လေသဘောကလွယ်တာမဟုတ်သဘောလေးပေါအောင်ပြောနေပြီးတော့မှနောက်တစ်ခါကျတော့ဓာတ်၄ပါးဆိုတာမကြဘူးလားဓာတ်၄ပါးဆိုတော့ကပထဝီအဘိဓိဇောဝါယောဆိုတာပထဝီဆိုတာကတို့ထိုင်းနေတဲ့အခါမှာစစ်နဲ့ပေါ်စစ်ကလေးတွေတို့သွားတဲ့အဲ့ဒါပထဝီရဲ့အမှုရာလေးတွေပဲဟုတ်တယ်မလားတခါတလေကျတော့ဝါယောဆိုတာလှုပ်ရှားဖြစ်မနေဘူးလားအဲ့ဒါမင်းသမာဓိရတဲ့ခါမှသိတယ်ဒါကြောင့်မျက်စိတွေမှဲပြီးတော့မင်းအဲ့ဒီခန္ဓာကိုယ်စိုက်ကြည့်လိုက်လို့ရှိရင်တခါတလေနာတာလေးတွေမင်းတွေ့လိမ့်မယ်ကျင်တာလေးတွေတွေ့လိမ့်မယ်တခါတလေပေါ်စကလေးတွေသွားလို့ရောဖြစ်နေတာလေးတွေ့လိမ့်မယ်ဒါတော့အထုတ်ကြည့်မှသိတယ်ဟုတ်တယ်မလားအဲ့ဒါတော့လက်တွေ့တရားအဲ့ဒီဟာလေးတွေပါတဲ့ခေါ်တယ်ဆိုတော့ရုပ်လက္ခဏာတွေခေါ်တယ်တခါတလေပူရာအေးတာတွေဖြစ်လာလိမ့်မယ်ဟုတ်တယ်မလားဒါခုနကတီဇောလို့ခေါ်တာပေါ့ပူရာဆိုတာလည်းတီဇောပဲအေးလေးဆိုတာလည်းတီဇောပဲနော်တီဇောကတစ်မျိုးအေးတီဇောပူဇောတီဇောအဲ့ဒါအပူအေးပေါ့အဲ့ဒီရုပ်လက္ခဏာလေးတွေကလည်းအဲ့ဒါတွေကိုအားထုတ်အောင်ပါထုတ်တဲ့နေရာသဘောပေါက်ပြီလားအဲ့ဒါကြောင့်ယူဘခဏအားထုတ်မယ်ဆိုလို့ချင်းအဲ့ဒါမျိုးတွေခုနကကြောက်မလို့ငါတို့ဟောပုလေးအဲ့တော့ပြောနောက်ကြတော့အခါတလေကြတော့32ခုထာလာဆိုမျိုးမကြဘူးလားဒေသာလောမနာခန္ဓနာဇောဆိုရောက်လားရတယ်မလားရလားဒေသာလောမနာခန္ဓနာဇောမြန်တဲ့ဒီကောင်ကြီးကြောင်းတက်ရမှာဟုတ်တယ်မလားတော့အချောင်းသမားတွေဖြစ်နေမယ်နော်ဟုတ်တယ်မလားအဲ့ဒီတော့ထားမရဘူးထားတယ်ဒါပေမဲ့တို့ခုနကဒီ32ခုထာလာဆိုတာဟောပြောတာမဟုတ်ဘူးတို့မော်တော်ကားလို့မော်တော်ကားအမေအကုန်လုံးစုပေါင်းတာ assembly လို့တော့မော်တော်ကားလို့ခေါ်တာပေါ့တခုစီဖြုတ်လိုက်တော့မော်တော်ကားရှိသေးလားမရှိတော့ဘူးဘယ်ငါတစ်မျိုးစက်အင်ဂျင်ကတစ်မျိုးအမင်းကခုနကအမိုးကတစ်မျိုးဖြုတ်တော့မော်တော်ကားမင်းခေါ်မလားအဲ့ဒါမင်းခန္ဓာကိုယ်ကအခုတခါလဲ assembly တခုလို့လုပ်ထားတဲ့အခါကျတော့မင်းခန္ဓာကိုယ်လို့မခေါ်ဘူးလားတခုစီဖြောင်းလိုက်တော့အစိတ်ပိုင်းဖြစ်သွားတာပေါ့အဲ့ဒါကို32ခုထာလာလို့ခေါ်တယ်ဗမာလူရဲ့သဘောပေါက်လို့ဘူးလားမင်းငါဟောတဲ့တရားလွယ်တဲ့တရားဒီမင်းမရဘူးဖြစ်နေမင်းရမှုရမင်းဒီမင်းစပယ်မရှိဘူးလားမြေခုံးဝဲမရှိဘူးလားသွားမရှိဘူးလားအဲ့ဒါလေးမင်းတစ်ခုဖြုတ်ထုတ်လိုက်အဲ့ဒါဘာဖြစ်သွားမလဲ32ခုထာလာဒီမင်းရမှာမဟုတ်ဘူးအဲ့ဒါမင်းဖြုတ်ကြည့်ဟိုကြမရှိတဲ့ခါကျမှငါပြန်ပြောနော်အဲ့ဒါ32ခုထာလာအချင်းပြောတာအဲ့ဒါပဲဒုက္ခနာကိုကြီးရလဲမော်တော်ကားလို့တခုစီအစင်ပိုင်ပြအဲ့ဒါကို32ခုထာလာလို့ခေါ်တယ်အဲ့ဒါတွေကိုလိုလာလို့ရှိရင်လည်းတခါတလေကြရောတရားအထုတ်တဲ့နည်းတွေအများကြီးပဲမင်းစပင်လို့မင်းအာရုံပြုတယ်မင်းသမာဓိလေးရတာတော့ကြစပင်ကိုပဲအာရုံပြုအောင်ဒီပြင်ဘာမှမပြုအောင်ဟုတ်တယ်မလားကေသာလို့သူပြောတာဟုတ်တယ်မလားမြေခုံးမွေးကြတော့စပင်ကြီးတော့တူတယ်မြေခုံးမွေးကြတော့စပင်မခေါ်တော့ဘူးဟုတ်တယ်မြေခုံးမွေးခေါ်တော့မြေခုံးမွေးလည်းမြေခုံးမွေးအာရုံပြုနေတာသမာဓိလိုချင်ရုပ်ကိုအာရုံပြုပြီးသမာဓိရအောင်လုပ်တဲ့နည်းငါပြောနေတယ်ဟုတ်တယ်မလား
I don't need it or are you need it near to let the do of Ludo. The competencia, the home, and I mean, not Canada knows you. Nale, I mean, but my low put it. Darling, Loma, those and the Kudanda, me, Charavale, I'm going to be on a Adimatme gay that Haradua, a look at Hanaua. Era mode, the Kura answer. Sevens, but a Mazon Bezaka Bio, the Bobo, now you're a city and I want to be seven. I am beauty, and a few give me a gather. Here, the not on cone and the town, let you let love thank you. All the Sevens now is on the Doa, so let Doa, I am beauty, Doa, 8 Messica. The water may be young, the name is young, meant the Maria, the Maria looked at me. Hormona, the young lord, the Chuma, the Kila Loma Naga, the Nazazo, the Koini, nearly Yaula, Varu Sadia, going with it, Hamadua, Pongi, and Yadov, so weird, Kila Loma Naga, and Nazazo, Sabi, is the way, Dora the Kadia, Palia, to Amiaro, or Malu to the Mario. Amano, Kila, the Vimeva, Loma, Amuve, Naka, Chidele, the Zozo, I give a Honora. Kita loma naka dana de zore oa ye eda lirigo you chineve if you are the idea biro adi mare me doda wan phit do so tamen the water low ta me mi chekin no mpi bu but then the dumeri do phit ma me pi ma la phit ne mo do me ni go pan mi chi u le lo de da ho aku ri ya me low ta me hodo mo la low ta de sa jaro naw jaro de sa low le de sa jaro chichin Shinji Dorabo. The war, the young will do the Hayuda never, the Dodavanchi Dore, Pavi Dore to Salim Pamabo. Hermana, Minanue Druma. But you do it, the work Kanji. Oh, Miller Kanji do it on my. The young with the Hobo on our bone, the Mulu the above the Hobo on Kananaba. Element that you could do a load out with a mark. Do the Apamamba Totan Nivadoa Vilo, Totan Nivadoa Vilo, the Totan Aduba shoot the Corabora, Holma, they really. You are of Gram, Tiltis or Ditch of the Vida Dua. This has a viewing on Latin with Romeo and a Duadi. Manadua Latin, the Jero Mario Nimana, Niromani, Dana Budapam Holo, no Budapata only came. They there have a Jukin and Bamuzo, to do Mazajimuna. Mother the cow don't say also, Manamana, but you element need Dwama. You're going to everybody shoe be a door, Yamin the year and the year to the other you, Baluabi body, Erajam, every Aduba diale, Talijo Tiao shoot. That I yoke my shoot at Tiari. A become a water. No? As a look, Palamula she is a chong mule she. The Behave shoe. The winds origin of Mulula, the Catalijado, Cada when they looked at the Catalijadua, showed on the duty of your. You may tell when they give a deal of Luchum in the media of Yail, but the piano, Onomala. The Catalijado when they give a low of Yamiarole, second piano about the war. Onomala, Tamba, Piale, Edward Gine Lurishima, who needed the Ivy. But the busy at a video, Nigu Nera Momia, Onomala. Alamo, Amunachina, and young my daughter and I. And we didn't know. You beckon a bit of wood in the canal. So, how do you know? Wood in the canal of Baviola. Kanzam, wood in the canal. You pass those out of ballet, when a pop piano will you look for it, no? Padre, pop piano will you to those. I'm going to get it even over. Yadibu, Amniqua, Buddha, Ada, Augura, Edlu, young blue and the go, Bakole, Yolu Kore, Elama down. To Miss Hayon, to Miss Lua Sara Momi Yoga Sara, Horumla, the Yoga Sara, Yoga Julia, and Yosara, Yoga Sara, Siga Sayin Bola, and the Saram in the museum. The country the Chogo and Savina Tasani, you go, Yoga Sara, Mosika Sara.
没嘛着，好懂了。我人上边讲啥东西，上面好棒了，还是讲啥的没有了，没啥的呢，你没着，有个来啥的系的，那个来啥的系的，有个那个啥呢不，好懂了，多棒的，都来的多棒的啥不。好了嘛，还是讲么咯？这个为人呐，做了啥法嘞？看啥么的？看啥的这个本身有些的来说，这个强大的、深夜的、强大深夜么的，这本身有些都没有些的。巴黎的咯，都看为人呐的，都看为人呐的，都看为人呐的。好了嘛，都看的为人呐，假不嘛？好嘛，对了，深夜的路上没有啥不，这卡子嘞，深夜的嘛，没得卡子嘞没必要了，没看啥么的，没谁他们啦，英语都过来了，把讲的了哇，看啥么说是 feeling， 明白的 ，feeling 是不么心了，这卡子嘞英语都心嘛哇，都把马路看啥么最厉害的，心难受的 ，feeling 啊不么讲了 ，feeling 看得多对。feeling 啊，把对的来说件 feeling 啊 ，pleasant feeling 出来是的 ，unpleasant feeling 出来是的 ，neutral feeling， 懂了？这还是没那个要那个英语都没漏掉嘛，喏，而且那巴比伦来说是，这 feeling 啊嘞，这个看咱们说啥个，这个对你啊，都帮忙做嘛。这个为的理解多喏，这第二个独卡为的那做了，这个那 feeling 嘞，对你啊做了吧说了，蛮不错的。没诺说了些，有点个表没，诺吃了没你讲起来就没表，我讲第二个表你讲起来表没表，你讲那他讲讲起来表好没，不要没嘛家的个，诺说了你讲起来没嘛着了，他对你了表了，喏，对你说了把表了，嘛家的还有么？你怎么着？这个理解一下，可能我把他们的阿头了样嘛，连卡拉说是标准啊，叛逆的，英语说了 creative idea 的 creation 了的，然后 creative 说是他里边了不，连卡拉说了标准是蛮好的哈，喏，你还以为都叫了接多了。我们为了那看咱们的节嘞，现在的他们也不看咱们也没咱们也见他们那把皮多嘞，跟看他皮多嘞，比较文言出来了地哩，看那俺把股阿头的，那个尾巴的那里的里边，俺把都没光头不没了，小头，我们这看这里讲了。太妈咪啊，那个那么我们不过现在的改革开了偏了，他为了那边吧，这样为了那来，为了那修都不要了，为了那，怎么了？为了那修上面，那的路修，他们这边没了呢，这边没多少钱呢，多不给了，看到把考虑的时候，看到你呀。为不得了，你看看俺把个阿头的你的估计不用的，谁家的多把表面来说，谁家多是谁家的没照片或者谁家古建的什么的，后来现在古巴的经啊，这样的些的话就没人家我那个那种形容比方不都没有人么子，搞那些个家里些都没有个事的，好怎么了？不没有事的，罢了。好个了，没法没别人对象，没不老百姓啊，没有钱的，没搞那些他的现在是包了没，他的哩，没搞那些他的哩叫做，对没听见过吧？好那么啦，对比较多，搞那了没注意听了后面，好那么啦，他不是，都先表来没，他话错。他个把路我们没啊，没搞那现在也，没搞那还现在的嘛，阿古都批把的做么路啊，没搞那现在的农民的呀，搞那现在用，不那表的没搞那加些就
era winyane kana de adoni do nya yudi kana ngaba hora nere kuna ulodna adoni da hormona nyare do matobani do nya long do bi hormona da be me ho general knowledgeဖြစ်အောင် order ဘယ်နှပါလဲခန္ဓာ၅ပါးအဲ့ဒါခန္ဓာနေရဆိုနေရဆိုတဲ့နီးပေါ့ကွာခန္ဓာ၅ပါးဝိပဿနာအထုံးပြီးအဲ့ဒါအကုန်လုံးထည့်ဝင်တော့မင်းတတိအတန်ဆိုတဲ့အဲ့ဒီရောက်တော့တာပဲဖျားကအမျိုးမျိုးဟောတာပေါ့ကွာဟုတ်တယ်မလားအဲ့ဒီတော့မှငါဟောကျင်တာကအဲ့ဒါမင်းကိုအခြေခံနားလည်အောင်ငါပြောနေဟောကျင်တာအဲ့ဒါမဟုတ်ဘူးဟုတ်တယ်မလားဒီမို့လို့ရှိရင်မင်းငါဟောလိုက်လို့ရှိရင်ဘယ်လိုမင်းစဉ်းစားမလဲဒီတော့တို့တွေကဘာတွေကိုပူးနေဆိုတော့စာနဲ့ပြင်နေပြောတော့ယူဘက်ခန္ဓာဝေဒနာခန္ဓာသင်္ညေခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာလို့ဒါကစာပြောတာဟုတ်တို့ကိုယ်တိုင်ပြန်ပြီးစဉ်းစားလိုက်တို့မကောင်းတာတွေကိုရှေ့တုန်းကဖြစ်ခဲ့တာပြန်စဉ်းစားရင်မင်းဘယ်နဲ့နေစိတ်ချမ်းသာပါမလဲလုံခဲ့တာမကောင်းလည်းမရှိအောင်ရှိဘူးလားတခါတည်းမစဉ်းစားဘူးလားစဉ်းစားတယ်ဟုတ်တယ်မလားအခုလောလောဆယ်ဖြစ်တာရောစဉ်းစားတာပဲနောင်ဖြစ်ပေါ်မဲ့ဟာတွေမတွေးဘူးလားအေးကွာငါမြတ်တူနဲ့ဖြစ်သွားရင်ဒုက္ခပဲအဲ့ဒါလည်းမရောက်ခင်ပူးနေတာနော်အဲ့ဒါတို့မှဖြစ်တတ်တဲ့တရားတွေဒါကြောင့်မြတ်စွာဘုရားအဲ့ဒါမင်းတို့ငါသဘောပေါက်အောင်ဆိုပြီးတော့တို့ရင်ငါပါဠိရွတ်လိုက်လို့ရှိရင်မင်းအတိပ္ပယ်နားလည်မှာပေါ့မြတ်စွာဘုရားကသဗ္ဗညုတဉာဏ်နဲ့ဟောတဲ့အခါကျတော့အဲ့ဒါကခုနဂါထာလေးတစ်ခုဟောတာအဲ့ဒါငါကာရလေးတစ်ခုရွတ်လိုက်လို့ရှိရင်မင်းငါပြောတော့အဲ့ဒါဘုန်းကြီးပါဠိဟောတော့မှမသိမှာမဟုတ်ဘူးအဲ့ဒါငါသိအောင်ဆိုပြီးတော့အပင်မခံပြီးတော့မင်းတို့တွေနားလည်အောင်ဆိုပြောတော့တို့ခန္ဓာလို့တို့ကစကားကပြောတော့ပေါ့ကွာဒီယုတ်တရားနံတရားတွေကအတိတ်ကဖြစ်ခဲ့တဲ့တရားတွေလည်းအများကြီးပဲပြစ္ဆုတ်ပံလည်းတို့ဖြစ်နေတဲ့တရားတွေအများကြီးပဲနောက်ဖြစ်မဲ့တရားတွေတို့ကအေးဓာမျိုးတွေကိုစဉ်းစားပြီးတော့စိုးရင်စိတ်တွေဖြစ်ပြီးတော့တို့စိတ်မချမ်းသာဖြစ်နေတယ်ဟုတ်တယ်မဟုတ်လားအေးဓာမျိုးတွေကိုအခုနကမကောင်းတဲ့ဟာတွေကိုလုံခဲ့တဲ့ဟာတွေကိုမကောင်းတာတွေကိုအကုန်ဖြောက်ပြပါဆိုတော့အရိယသူတော်ကောင်းတရားတွေလည်းမရမင်းဖြောက်လို့မရဘူးအစင်းစားနေသွားရင်မသက်သာဘူးလားမသက်သာတော့တာဗောအဲ့ဒါကိုယ်တော့ကိုယ်သက်သာအောင်လုပ်လို့လူများသက်သာတယ်ကိုယ်သက်သာအောင်လုပ်ဖို့ကြီးဒီကတည်းကကြတော့ဟိုတချို့လူတွေအမြင်မကြောက်ဘူးလားအဲ့လိုမျိုးပြောဘူးဆိုတော့ဘာလို့အဲ့လိုပြောလဲအဲ့ဒါဒီစဉ်းစားနေတာဗောကွာလုံခဲ့တာဒီစဉ်းစားတယ်အခုဖြစ်နေတာလည်းစဉ်းစားတယ်ပြီးတော့နောက်ဖြစ်မဖြစ်သေးတဲ့ဟာတွေလည်းကြိုးစဉ်းစားနေရလေအဲ့တော့အိပ်ပြောမလားဒီတစ်ခါချင်းပြေးဘူးလားဖြစ်တော့ဘာလုပ်လဲဟမ်အဲ့တော့ရှိတော့အဲ့တော့ဖျားကြီးတော့ဘောကွာတော့အဲ့ရှိတော့ရင်တော့ဘောဖျားကြီးတော့မရရင်တော့မင်းဟိုစီထရင်ကိုလိုက်ကြတော့ဘောမင်းဒါကြီးတာပဲဒါလုံးနေကြမင်းအနောက်နိုင်ငံအဲ့ဒါအများကြီးလောက်တာဘောအဲ့ဒါကြောင့်မလို့သူတို့မလဲတော့ထရင်ကိုလိုက်ဆိုတာတဲ့ထရင်ကိုဆိုတာလည်းမင်းစိုက်ဖိဖြစ်တယ်ဆိုပြီးတယ်မလားဖျားကြီးရလို့စိုက်ဖိမဖြစ်ဘူးမင်းပို့ပြီးတော့ကောင်းမှာဒါမင်းစိုက်ဖိပြောင်းငါဟောနေတာဟုတ်တယ်မလားအဲ့ဒါမင်းအဲ့ဖျားကြီးတော့ဘောတောက်တဲ့နေရာပါတော့မလဲဒီအခုပဲယူလိုက်ခလိုက်လို့ရှိရင်နည်းအေးတော့လေနော်ကမ္မထာအထုံးနေနဲ့ထိုးမထုံးနိုင်လို့ရှိရင်လည်းနောက်ပြီးဆိုဟိုဟာတွေကခုနပြောရတော့ဖြစ်တဲ့အခါကျတော့အရဟံမဲ့ဖြစ်နေတာဖြစ်နင်းကရွတ်ပလိုက်ဒါကတောင်းလုံးတော့ရအောင်လုပ်ယူလိုက်မရှိသေးပြောင်းတော့မယ်အဲ့ဒါအနည်းတွေတော့အများကြီးပဲပေါ့အဲ့ဒါhealing တဲ့သဘောတော့ဒါဒီမင်းတို့ယောဂတွေပြောပြနေပြီပဲဒါပေမဲ့တို့ရဲ့နည်းတွေအများတော့တို့သူများဟာတွေစိတ်အားကြနေငါတခါတည်းပြောတယ်ဘုရားဘာသာမှာ healing တွေအများကြီးပဲတော့ဟိုကောင်တော့ကိုင်လက်တဲ့လဲတော့တာမင်းတွေ့ရမလား hypnotize လုပ်တာပေါ့အဲ့ဒါကတော့ခရစ်ယာန်အများကြီးဆန်နေနေမယ်အနောက်နိုင်ငံတွေပဲသိပေါ်ပြီးတော့ဖြစ်တယ်ဟုတ်တယ်မလားတို့စီမှာအများကြီးဖြစ်တော့တို့အဲ့ဒါတွေမလုပ်ကြဘူးပေါ့သဘောအဲ့လိုသဘောပေါက်တာဒီတော့ဘာပြောချင်လဲတို့မဲ့ဆင်းရဲတာတွေချမ်းသာတာတွေတို့ဘာလို့စဉ်းစားနေလဲဆိုတော့တို့ကစာစကားတွေနဲ့ပြောလို့တို့ကဗမာတွေနားမလည်ဖြစ်သွားတယ်တို့လုံခဲ့တဲ့အတိတ်တရားတွေအခုတော့ခုလောလောဆယ်ဖြစ်နေတဲ့ဟာတွေ
မဖြစ်သေးတဲ့ဟာတွေကိုစဉ်းစားနေတော့ချမ်းသာပါဦးမချမ်းသာတော့ဘူးအဲ့ဒါတွေကိုမစဉ်းစားအောင်စဉ်းစားနေအောင်လုပ်လိုက်တဲ့အခါကျတော့အကုန်လုံးပြောက်ဖို့ဆိုတာတော့မပြောင်းနိုင်ဘူးဟုတ်တယ်မလားနေအောင်လုပ်ဖို့လိုတယ်ဓမ္မသာနဲ့မဖြစ်တယ်ချမ်းသာတော့အလုံးဝအဲ့ဒီတရားတွေမစဉ်းစားဘူးဆိုရင်တော့မြတ်စွာဘုရားကအဲ့ဒါကအရိယသူတော်ကောင်းလို့ခေါ်တယ်နော်အဲ့ဒါကိုငါခေါ်ချင်တာအဲ့ဒါကြောင့်မင်းခါခြေခံပြီးတော့ပြောနေတာအဲ့ဒါမြတ်စွာဘုရားဘာဟုတ်လဲဆိုလို့ချင်းတော့ယနာပုရိသပိစ္ဆာသမိစ္ဆာသနတ္ထိကေသနံအကိဉ္စနာနာဒါနံတမဟံယူမိပြမနံယတအကျဉ်ပုဂ္ဂိုလ်၏အမှတ်မထင်ခြင်းပုဂ္ဂိုလ်၏ယတအကျဉ်အမှတ်မထင်ခြင်းပုဂ္ဂိုလ်၏သဏ္ဍာန်၌ပုရိသရှေ့ကဖြစ်ညာလုံလေပြီးသောအတိတ်ခန္ဓာတရားတို့၌၎င်းသစ္စာစာနောင်ဖြစ်ပေါ်လာမည်အနာဂတ်ခန္ဓာတရားတို့၌၎င်းမိတိအတိတ်အနာဂတ်တို့၏အလေဖြစ်ညာပြစ္ဆုတ်ကံခန္ဓာတရားတို့၌၎င်းကိဉ္စနံငါဤဥစ္စာဟုတဏမူလဆွဲခြင်းရှိအဆွဲကြောင်းကြခြင်းသည်နတ္ထိမရှိအကိဉ္စနံယာကစာသည်ထိုဤများကကြောင်းကြခြင်းအလင်းမရှိသောအနာဒါနံတစုံတရားကိုဆွဲလန်းခြင်းလင်းမရှိသောတန္တာရိတံထိုသို့ရှုအပ်ပုဂ္ဂိုလ်များကိုအဟံငါဘုရားသည်ပြင်မနံမကောင်းမှုကိုအပပြုပြီးသောပြင်မနာခေါ်ဆိုမြတ်သောပုဂ္ဂိုလ်၍ပြုပြီးပရမတ္ထအပြင်ဟောကြားတော်မူ၏လို့အဲ့ဒီအရင်ကပြောချင်တာတော့ဘာပြောချင်လဲဆိုလို့ရှိရင်တော့ဣသုပန်တရားတို့အတိတ်တရားတို့အနာဂတ်တရားတို့ကိုဆွဲလမ်းမှုနေရင်ချမ်းသာတယ်တဲ့အဲ့ဒါကိုပြောတာဟုတ်လားဒီမင်းရှင်းမသွားဘူးလားအဲ့တော့သူကတော့ဇာနဲ့ပြောတာပေါ့အတိတ်ကလည်းခန္ဓာတရားတွေပြစ္ဆုတ်ပံကလည်းခန္ဓာတရားတွေအနာဂတ်ကလည်းခန္ဓာတရားတွေဆိုတော့ခန္ဓာဆိုတော့ဘာမှမဟုတ်ဘူးတို့တဏ္ဍာမှာဖြစ်ပေါ်နေတဲ့ဒီစိတ်တွေပေါ့ကွာဟုတ်တယ်မလားစီယုတ်ဒီစိတ်တွေပေါ့အဲ့ဒါတွေကိုဆွဲလန်းနေဘာဖြစ်မလဲပူပန်းနေရတယ်ဟုတ်တယ်မလားအဲ့တော့ဖြစ်ပြီးလို့ရှိရင်ဘာဖြစ်သွားမလဲဖြစ်တယ်ဆိုတော့တတ္တိလေးနဲ့ခုနကသူကအဲ့ဒါကြောင့်မလို့တရားသူကရှုရမလို့ပြောတို့အဲ့ဒါလို့ဆိုလို့ရှိရင်တို့ဓာရီဆွဲလန်းပြီးတော့နေခြင်းအပြင်ဘာမှအကြောင်းမတူဒါကြောင့်မြတ်စွာဘုရားဘာပြောတယ်လဲဖြစ်ပြီးရင်ဘာဖြစ်တယ်လဲဖြစ်ပြတယ်ဟုတ်တယ်မလားဖြစ်ပြီးရင်ဘာဖြစ်သွားလဲပြည့်သွားတာပဲဒါတော့တရားသဘောဒါပေမဲ့တို့စိတ်ထဲအဲ့ဒါလို့ရောက်ဖို့သိခက်တယ်အဲ့တော့မရောက်အောင်တို့အလေးလာလေးလုပ်ရမယ်နော်အဲ့ဒါကြောင့်မလို့ခန္ဓာကိုယ်သခန္ဓာ၅ပါးမှာအဲ့ဒါကငါဘာဖြစ်လို့ဟောတယ်လဲဆိုလို့ရှိရင်တော့ဝိထုကြောင့်တော့ဟိုမှာဝိလာခာတို့ဓမ္မဒေနာလို့ဆိုရဲဝိထုကြောင့်မဟောတာသူကဘာဖြစ်လို့ဝိထုကြောင့်မဟောတယ်လဲဆိုလို့ရှိရင်ဝိလာခာဆိုတဲ့ဥစ္စာကဝိလာခနှမျိုးဝိလာခရှိတယ်ဟိုမြတ်မြတ်စွာဘုရားရဲ့ဝိထုမှာခုနတို့ဒီပုပ္ပယုံကြောင့်ကိုတူတဲ့အမျိုးသမီးဝိလာခာဆိုတာလည်းရှိတယ်အဲ့ဒီတော့ကြာကျိုးပြီးမှတစ်သေးပြည့်တဲ့ဝိလာခဆိုတာရှိတယ်ဒါကယောက်ျားဝိလာခအမျိုးသမီးဝိလာခဆိုပြီးနှမျိုးအခုတို့ဟောမဲ့ဓမ္မဒေနာရဲ့ယောက်ျားတရားဟောကောင်းတဲ့ဓမ္မဒေနာရဲ့ယောက်ျားဝိလာခဆိုတဲ့ဇာကတော့ယောက်ျားအဲ့တော့သူကတစ်သေးပဲတစ်သေးဆိုတော့သူကလည်းဂရေ40ကျော်သွားအခုနပြောတဲ့ဝိလာခဆိုတဲ့ခုနဓမ္မဒေနာဆိုတဲ့အမျိုးသမီးကလည်း40ခုနဂရေ40ဆိုတော့သူတို့တစ်သေးရင်ပေါ့ဒါရှိရဘဝအကြောင်းနဲ့ပြောမယ်ဆိုတော့ရှည်သွားမယ်အဲ့ဒါကြောင့်သူတို့အကျဉ်းလင်းများဖြစ်တဲ့အခါကျတော့ဂရေ80ကျော်သွားတဲ့တတိဖြစ်တာပေါ့ဂရေ80ဆိုတော့တန်ပေါင်းတန်ပေါင်းဘယ်လောက်ရှိလဲ400ဝတန်ပေါင်းဘယ်လောက်လဲ800ဟုတ်တယ်အဲ့ဒါပေါ့လေအဲ့ဒါရှိခဲ့တော့ပေါ့မတည်နေပါချက်နဲ့မတူရှိခဲ့ဆိုတော့အဲ့တော့တတိဖြစ်တဲ့အခါကျတော့နောက်ဥပနာကအဲ့ဒီတတိကလည်းဝိသခဆိုတဲ့တတိကလည်းဒီဗိမိတာရဆိုတာကြားဘူးတယ်မလားဗိမိတာရခင်းနဲ့သိပြီးတော့ရင်းပြီးတော့ကြာပြုတ်ပြီးမှအဲ့ဒီချိန်ကမြတ်စွာဘုရားကိုယ်တိုင်
多出来的他们也说比也就比要多，看人家里可能多块钱也多出比多块钱也进来钱嘛，下次就要多，如果来那个的，也说比多出的，那些过年有啥出的哦。多块钱也交那种，而且不他妈重要了，都看人家说，比如培养他说嘞，拉拉巴巴，悄悄摸摸说嘞，路面那都阿土的说路的嘞，那边澳门太比如比阿土的嘞，路的没有提前的不，的你要把比较的，我那多几家的都几不路嘞，都看人家呢，都底下的阿土呢说，底下阿土的嘞没听我嘞，咱们这里了嘛不在于，好的嘛。ဘာဖြစ်လို့သူတို့အိမ်ရမြထွက်ပြေးလာသလားကြောင်တောင်များနေလို့လားသူတို့လည်းအောင်းမိကြတာပေါ့ကြောင်များအောင်လည်းနေရအောင်လည်းသူကသူ့ဘက်သူဘလူးနဲ့မလဲစကားပြောတာမဟုတ်ဘာမှလည်းလုပ်တာမဟုတ်တော့သူတို့ကြောင်တဲ့လူဆိုရင်မင်းဒီနေရာလေးထိုင်နေလို့မရဘူးကြောင်တဲ့လူဒီနဲ့ထိုင်လို့ရတာမရဘူးကွာကြောင်တဲ့လူကအဲ့ဒါမင်းမှတယောက်တည်းထိုင်နေပြီးတော့နေကြောင်နေမထင်နဲ့ကြောင်နေဆိုတော့ကောင်ထိုင်ငင်းကိုတယ်လို့မရဘူးအဲ့ဒါမှကြောင်နေခေါ်တာနော်အဲ့ဒါမင်းသိချင်လေးကြည့်အောင်အဲ့ဒါသူအဲ့လိုထိုင်နေတဲ့အခါကျနောက်ကျဖြည်းဖြည်းဖြစ်လာပြီးတော့နောက်ကျတော့ဒီမင်းကြီးရွယ်နဲ့လူတွေကလည်းတနာသမားနဲ့ပေါ့အဲ့တော့ဘယင်းကြီးကြားတော့ဘယင်းလည်းသွားပြီးတော့လာပြီးကြည့်တော့အဲ့တော့သူခုနကနောက်ကျတော့လာကြည့်တဲ့အခါကျလူတွေအုပ်ချစ်ချင်နေဖြစ်လာတော့ဘာလို့ကြလဲဆိုတော့သူလည်းပြောတာပေါ့အမှန်တရားကိုရှာတာသူထွက်လာတာပေါ့ဒါမင်းပဲရက်ကလည်းမေးတဲ့အခါကျတော့တော့ကပိလဝတ္ထုအဘောသူဖေတမ်းတို့ဒီကုနာဝဗမိတရာလည်းမင်းဖေနာမည်ဘလူလဲကျွန်တော်ပြရတော့သုတော်နာပဲသုတော်နာဆိုတော့သူကမိတ်ဆွေတွေပဲကွာမင်းဘာဖြစ်လို့ငယ်ရွယ်နေတာတွေလုံနေလဲမင်းကုနာဝတို့ဆိုလို့ရှိရင်မင်းဖေနေရင်းနေတော့မင်းငယ်ရွယ်နေတာဒီမှာလုံနေမှာလဲတို့ကိန်းနင်းလို့ချင်းနားနဲ့ငါပေးနိုင်မှာလေဆိုတော့သူကဒါတည်းမလို့ကြည့်မအောင်ဆိုဒါနဲ့သူကကျွန်တော်ကအမှန်တရားရှာဖို့အခုလိုထွက်လာတာတာရီသမီးတွေဟုတ်လားခုနနန်းကြီးစွန့်ပြီးတော့ထွက်လာတာပေါ့အဲ့လိုဆိုလို့ရှိရင်သူဒီကနန်းစီစီအပိနဲ့တော့မလို့ချင်းတော့ဒါပဲဘင်းရသူ့ခုနဗမိတရာမင်းကဂရိပြုတယ်ပေါ့အကေရများအောင်မြင်တဲ့ခါတရားရတဲ့ခါကျကျွန်တော်သူ့စီကိုပထမဆုံးကြွပါဆိုအဲ့ဒီပြောလိုက်တာပေါ့ပြောလိုက်တဲ့အချိန်ကမှနောက်ပြီးဆုံးကခုနဓမ္မစကြာတိမျိုးကိုမင်းတို့ယုံနေတဲ့ဓမ္မစကြာတရားပဲဖျားပြပြီးတဲ့အခါကျတော့ဟောရတော့ထားဓမ္မစကြာတရားတွေဟောပြီးတော့အဲ့ဒီကနောက်ယဟန္တာ60နဲ့ဂိုင်းယဟန္တာ60ဦးလုံးနဲ့ဆိုပြဟောတယ်အကုန်လုံးတလန်းနဲ့တပါးမကြောကြနဲ့ဟုတ်လားမလားတပါးဟုတချောင်းသောလမ်းမှာနှစ်ပါးမတော်နဲ့တပါးလေးစီရတော့ကြသာသနာပြန်ပေါ်အောင်လို့ဟောမှာအဲကြောင့်မလို့သူကိုယ်တိုင်နဲ့တပါးလေးအဲ့ဒီတော့ကျမ်း60ကိုစပြီးတော့သာသနာပြုလုပ်တာပဲသဘောအဲ့လိုဆိုတဲ့အခါမှာမြတ်စွာဘုရားကိုယ်တိုင်နဲ့ခုနပြောတဲ့ဗိမိတရမင်းမှားတာလို့အဲ့ဒါကြွသွားတာပေါ့ကြွသွားတဲ့အခါကျတော့နောက်ပြီးဆိုကလပဥရဝလကလပဆိုတဲ့ညီနောင်ကြီးချုပ်ပြီးတထောင်ကျမ်းဖြစ်သွားတယ်ဆိုတော့တို့နောက်ကျတော့ကြာကျူပြီးရောက်တော့အဲ့ဒီခုနဘီယံပြင်ထားတယ်သူကဘယ်လေကြောင်းမှမရှိတော့တထောင်လည်းပဲနေနေမှလို့တပင်းကြီးအောင်မှနေကြတော့ပေါ့အဲ့ဒါတပင်းအောင်မှနေကြတဲ့အခါကျတော့လူတွေလည်းလာကြပြကြအကုန်လုံးလည်းယဟန္တာတွေပဲအဲ့တော့ခုနအဲ့ဒီဝိသခါဆိုတာလဲဗိမိတာရနဲ့အမှန်တန်ရင်းနေတယ်ဆိုတော့သူကလည်းသွားတရားနာတာသသိနဲ့နှလုံးသောပုဂ္ဂိုလ်တွေသွားပြီးမြတ်စွာဘုရားပထမဆုံးတရားသွားနာကြတာသသိနဲ့တလောင်းသောပုဂ္ဂိုလ်ကအကုန်လုံးသောတာပန်ဖြစ်သွားကြတယ်တလောင်းကတော့ယူဘုဒ္ဓဘာသာပဲဖြစ်သွားတယ်အဲ့ဒီမှာဝိသခါပါတာပေါ့နဝိသခါတတိယအဲ့ဝိသခါတတိယပါတဲ့အခါကျတော့မြတ်စွာဘုရားရဲ့တရားကောင်းကြောင်းသူကသဘောကျပြီးနောက်ဆက်ပြီးအားထုတ်သွားတော့နောက်ပြီးဆုံးကျတော့ဘာဖြစ်သွားလဲဆိုတော့အနာဂံဖြစ်ပေါ်မှာအနာဂံဆိုတတိယဟုတ်လို့လားအရိယတတိယဆင်းရောက်ပေါ့တတိယဆင်းရောက်သွားတဲ့အခါကျတော့ဒါမင်းနဲ့တတိယဆင်းရောက်သွားတဲ့အခါကျတော့လူတွေရဲ့ဆက်ဆံမှုကအရန်လို့မဟုတ်တော့ဘူးသူအမျိုးသမီးနဲ့သူနဲ့လည်းအရင်တော့အမျိုးသမီးနဲ့သင်္ကန်းမင်းသူအမျိုးသမီးကလည်းသီလသမာဓိရှိတယ်လို့ဆိုတော့မနကောင်းကောင်းမွန်နေတော့သူကလည်းနောက်တစ်ခါလာတဲ့အခါကျလည်းခပ်မှန်ခါအေးနေတော့သူမျိုးသမီးလည်းဒီလိုဖြစ်လာတော့ပေါ့
ဘယ်လိုမျိုးဖြစ်ပါလဲစိတ်မကောင်းဘူးရှင်းတော့သူတို့မဟုတ်ပါဘူးပေါ့အခုပြန်လာတဲ့အခါမှာသူကတယောက်တည်းပဲသူကနှွေးခြင်းနဲ့စိတ်မျိုးဖြစ်လာဟုတ်တယ်မလားအဲ့တော့သူစိတ်ကတော့မျိုးသမီးဆိုတာကြောက်တွေးတာဘကွာမိသားစုဆိုတာအေးဘာဖြစ်လို့များပါလေသူကအပြင်းမဲ့ကမဲ့ဟုတ်လားမလားအငယ်နှောင်းနေရှိလို့လားအမျိုးမျိုးတွေးတာပေါ့ကွာအပေကလူကတိုက်ပြီးလို့လားအာသုံးဖို့ငါ့ပေါ်မကျင်းတဲ့လူလားဒါမှလည်းသူမပြောတော့မပြောဘူးပြောလည်းမကောင်းဘူးဆိုရင်ကြည့်ကြည့်ပြောလို့နဲ့ပြောရင်းနဲ့မဟုတ်ဘူးဒီနေ့ကျတော့မေးတဲ့ခါကျတော့အဲ့တော့ဟိုလူကအနာခံလို့ဆိုတော့သိသွားပြီပြီးတော့ခါကျငါမျိုးသမီးငါတကယ်အမှန်တိုင်းဒီမြတ်စွာဘုရားရဲ့တရားဆိုတာလဲကြွားဝါပြီးတော့လည်းမပြောအောင်နော်ငါမပါဇန်ကြီးရတယ်ပဲဘုန်းကြီးတွေအဲ့လိုပြောမယ်ဆိုလို့ရှိရင်ပါရစိကကြတယ်လို့ပြောတယ်နော်ဘုန်းကြီးတွေမပြောအောင်ဒါကြောင့်ဘုန်းကြီးတွေရှင်ဘုရားဗာတရားတွေဒီတရားတွေတို့အများကြီးမေးတယ်ရှင်ဘုရားပဲတိရောက်နေတယ်သူလည်းအများသူလည်းသဘောပေါက်ဘူးပေါ့ကွာဒီတို့လည်းမပြောကောင်းလို့ပြောဘူးလေမပြောသူလည်းသိနားလည်းမလည်းမဟုတ်သူကသိကျင်တယ်ဟိုသူကသိကျင်တယ်ပြရှင်ဘုရားပဲရှင်းအောင်ရောက်နေတယ်သူအဲ့ဒါအများကြီးမေးတယ်လေသူကအဲ့တော့သူတို့ကသဘောပေါက်ဘူးလေသူအဲ့တော့ဘုန်းကြီးမပြောရဘူးဘာဖြစ်လို့လဲမပြောရတယ်ဆိုတော့လူတွေကိုတရားရတယ်ပြောပြီးတော့ကြည်ညိုပြီးတော့လိမ်လည်ပြီးတော့မလုပ်အောင်လို့ဆိုလိုတာပေါ့ဟိုမကောင်းတဲ့ရှာဖွေနည်းလို့ခေါ်တယ်နော်အဲ့ဒါကြောင့်ဘုန်းကြီးမလုပ်ကောင်းဘူးအဲ့လိုဆိုတော့သူကလည်းနောက်ကျတော့ပြန်မပြောလို့မဖြစ်တော့မဟုတ်ပါဘူးဘာမှလည်းရှင်းလည်းခင်ဗျားလည်းမနှံကောင်းတာပဲဒါကြောင့်တော့မဟုတ်ဘူးကျွန်တော်ကဒီတရားကဒီပင်တရားနဲ့မတူတဲ့တရားကျွန်တော်ရတဲ့ခါကျတော့အေးဆေးပဲကျွန်တော်နေချင်တယ်ပေါ့လေဘုန်းကြီးကိုမောင်နှမတို့နေချင်တယ်အကယ်၍တို့လို့ဆိုလို့ရှိရင်လည်းရှင်ခင်ဗျားကိုယ်တိုင်ဒီခုနကျုပ်ကပါတဲ့ဂရီလေးတွေလည်းခင်ဗျားကိုယ်တိုင်ယူပြီးရှင်းတဲ့တော်လို့ပါသူတို့မလို့ကျွန်တော်ပေါ့သူမလို့ရှိရင်လည်းအကယ်မိဘအဲ့ဒါလေးယူသွားပြီးတော့ခင်ဗျားမိဘစီပြန်နေပြန်မပြန်ရင်လို့ရှိရင်လည်းကြိုက်တခြားလည်းမသွားတော့ဘာမှစိတ်မရှိဘူးဆိုလို့ရှိရင်လည်းဒီမှာနေပေါ်လေးညီကောင်မဆွေမျိုးလိုပဲကျွန်တော်တို့နေကြတာပေါ့ဆိုအဲ့လိုမှသူ့မျိုးသမီးကသဘောပေါက်သွားတယ်ဓမ္မဒိဋ္ဌာဆိုတာသဘောပေါက်သွားတယ်သူကပစ္စည်းလည်းမလို့ကျင်တော့ဘူးဒါကြောင့်သူဖြစ်တာပဲဆိုတော့ငါပေါ်လည်းမဟုတ်ဘူးဘယ်လိုမှလည်းသူအပြင်းမဲ့မလဲသူတို့ဟာမျိုးရှိလို့လည်းမဟုတ်ဘူးဒီလူတရားရပြီးတော့ကောင်းတဲ့စိတ်ဝင်နေဆိုတော့သဘောပေါက်သွားတော့အဲ့ဒီမှာသူ့မျိုးသမီးကမေးတယ်အမျိုးသမီးတွေကိုအားထုတ်တယ်ဘူးလားဒီတရားမျိုးကမြတ်စွာဘုရားတရားတော်မှာအမျိုးသမီးရဲ့အမျိုးသားရဲ့ဆိုမဟုတ်ဘူးအားလုံးအားထုတ်နိုင်တာပဲဆိုတော့သူတို့ဆိုလို့ရှိရင်ဟိုခွင့်တောင်းတယ်ဒီမှာဘေကုဏီမှာလုပ်ပြရစီဆိုပြီးတော့နော်ဘေကုဏီမှာလုပ်ပြရစီဆိုဘေကုဏီမှာလုပ်လိုက်ကိုဆိုတော့ဘေကုဏီမှာလုပ်တော့သူကဒီတိုင်းလုပ်ချင်တယ်ဆိုရင်ကောင်းတယ်ခင်ဗျားလည်းသဘောမတူအောင်လည်းကျွန်တော်မတိုက်တွန်းတာပါဆိုကောင်းတယ်မိသားစုမျိုးတော့သွားပြောသူသွားကူညီတောင်းတယ်သူမျိုးသမီးကဘေကုဏီမှာလုပ်ချင်တယ်ဆိုတော့ရွှေထမ်းကျင်တော့ပြပါလမ်းနေပါစေရှင်းပြပါသူကပွဲပေါ်ပါခုနက celebration နဲ့တော့လောက်တော့လုပ်တဲ့ခါကျတော့ဘေကုဏီမှာကြီးသွားပြီးခွန်တောင်းပြီးတော့သူ့အမျိုးသမီးပါအဲ့ဒါကြောင့်အဲ့ဒီအမျိုးသမီးကဘေကုဏီမှာလုပ်ချင်တယ်ဆိုတော့အမျိုးသမီးကလည်းအောင်းမိတာပေါ့လင်မယားရဲ့မတည့်လို့ကြာဘုန်းကြီးဘေကုဏီမှာလာလို့တဲ့အောင်းမိတာပေါ့ဒီတခါတော့ဒီခံရေးမောင်ဝိသာခိုင်မဟုတ်ပါဘူးကျွန်တော်တို့ရံမဖြစ်ပါဘူးသူလည်းအမှန်တန်ကောင်းတဲ့မျိုးသမီးပါဆိုပြီးတော့အဲ့ဒါလိုလုပ်လိုက်တဲ့အခါမှာသူတရားတွေသိအားထုတ်သူကတတိယဘုန်းကြီးလုပ်တယ်ဖြစ်ဖြစ်သီလရင်လုပ်တာဖြစ်တတိယလုပ်တော့လူတွေကလည်းပုံကြည့်ကြည့်အောင်လားဟုတ်လားမလားပစ္စည်းတွေတော့များတဲ့ပစ္စည်းတွေစုံလုပ်ပြီးတော့လုပ်တယ်ဆိုတော့ပို့ပြီးတော့လည်းဖြစ်ကြတော့လူတွေကသွားကြလာကြနာကုနာဓမ္မဒိနာကုနာဘေကုဏီမှာလုပ်တော့ဘေကုဏီမှာတော့မိတ်ဆွေတွေလည်းလာကြကုနာလှူကြတန်းကြပေါ့အဲ့လူကြတန်းကြအလှူတန်းများပြန်တော့ဘာဖြစ်လဲအချင်းမှာတော့သူစဉ်းစားတယ်သူ့ယောက်ျားဟာလူလုပ်ပြီးတော့အနာဂံဖြစ်နေတယ်ငါဟာဘေကုဏီမှာလုပ်ပြီးမှတခုမှတရားမရအောင်ဆိုမတော်ဘူးဆိုပြီးတော့ဘေကုဏီမှာရှိဘူးဖွင့်တောင်းပြီးတော့ကျမတို့ဒီမှာတော့မထားပါနဲ့ဒီမျိုးမှာထားတော့လူတွေကသိလာတော့တောရွာတွေပို့ပြီးပါဆိုပြီးသူတရားအထုတ်တော့အဲ့ဒီမှာကပြန်အထုတ်တဲ့အခါကျတော့သူကနောက်ပြီးဆုံးတော့ပြောမလဲသူဒီပင်တရားအထုတ်တာမဟုတ်မြင်ပြတဲ့ကေသာလုံးဝနာဖတ်တာစီစောနဲ့တရားအထုတ်ပြီးတော့နောက်သူကတော့ယန္နာဖြစ်တော့တယ်ယန္နာဘယ်နဲ့လဲခုနဇာအပေညီနေကြတဲ့ယန္နာရိုးယန္နာတော့မဟုတ်ဘူး
အဲ့ဒါရဟန္တာဖြစ်သွားတဲ့အခါကျတော့သူကတော်ရမယ်နေပြီးတော့သူကစိတ်ကူးတာပေါ့ဩငါတော်ရမယ်နေပြီးတော့ဒီမနေ့လည်းဘာမှအကျိုးမရှိဘူးငါမြို့ပြန်ပြီးတော့တရားတွေပါလို့ဟောဒါကုနာဆိုပြီးတော့သူဟိုဆရာမကြီးတွေစီကုနာဘေကုဏီမကြီးတွေပြန်ပြီးတော့သူတို့ကကြီးဖို့လည်းပြီးပါတယ်တရားတွေဟောတယ်သူကအဲ့ဒီပြန်လာပြီးတော့ဘေကုဏီမကြောင်းမူရင်းကြောင်းပြန်လာတာပေါ့အဲ့ဒါနဲ့နောက်သူတို့ကြားတာပေါ့ဓမ္မဒေနာတော့ကုနာတော့မှမနေပဲနဲ့ပြန်လာဆိုမပြောဘူးလို့သူကထင်တာပေါ့မဟုတ်ဘူးအဲ့ဒါပြီးတော့ကုနာသူကလာမေးတာပေါ့အမှန်ကတော့သူကဘေကုဏီမလုပ်ပြီးတော့ခမရသာသနာတော်မှာပြောလားမပြောလားမေးလို့လဲဒါအမှန်ရိုင်းနေစကားပဲဒီဘေတရားများရောက်ပြီးတော့သူကမေးကြည့်နော်မေးကြည့်တော့သူကဘာလို့မေးတယ်ဆိုလို့ရှိရင်သက်ကာယဆိုမြင်မကြဘူးလားသက်ကာယဆိုတာဘာခေါ်တယ်လဲသက်ကတေးတီတော့မြင်ကြဘူးတယ်မလားကြားတော့ကြားဘူးမင်းဘာမှမသိဘူးလားအဲ့ဒီမှာအဲ့ဒါသက်ကရဆိုတာဘာခေါ်လဲသက်ကရဆိုတာမင်းခုနပြောတဲ့ခန္ဓာ၅ပါးကိုပြောတာငါအဲ့ဒါပြောချင်လို့မင်းသက်ကတဲ့အကြီးကျယ်လို့ကျဲပြီးတော့ပြောနေရတာဟုတ်တယ်မလားဘာပြောတယ်လဲခန္ဓာ၅ပါးကိုပြောတာဘာလဲယူပါဝေဒနာသင်ညာသင်္ခါရဝိညာဉ်အဲ့ဒါဘာလဲသက်ကရဆိုတော့ငါဟာပဲလို့ငါလို့တွေ့တာပေါ့မတွေ့ဘူးလားယောဂဟိုတော့ဟိုတော့မေးကိုငါရုံမလို့ဘလူးရုံလည်းလို့မပြောမှာပေါ့ဟုတ်တယ်မလားအဲ့ဒါကဒီယုံနဲ့ငါနဲ့ပွဲတယ်မယ်လို့ပြောလို့တာသဘောအဲ့ဒါကိုသက်ကရလို့ခေါ်တာအဲ့ဒီသက်ကရရှိသမျှကာလပတ်လုံးတရားတော်မှမရဘူးသက်ကရဆိုတော့ဗာလဲခန္ဓာကိုယ်၅ပါးခန္ဓာကိုယ်၅ပါးမင်းခန္ဓာမင်းနဲ့မရ2မျိုးရှိသေးတယ်ဆွဲလန်းတဲ့ခန္ဓာမဆွဲလန်းတဲ့ခန္ဓာဆိုတော့ဥပါဒณะခန္ဓာလို့ခေါ်တယ်ဥပါဒณะဆိုပါလေဆွဲလန်းတာမင်းဒီချာမမင်းနာကောင်းငါဟောနေရမို့မင်းသဘောပေါက်အဲ့ဒါကြောင့်မလို့မြတ်စွာဘုရားသက္ကာယဆိုဘာဟောတယ်လဲခန္ဓာ၅ပါးဆွဲလန်းနေတာအဲ့ဒါကြောင့်မို့ဥပါဒณะခန္ဓာလို့ခေါ်တယ်တရားအားထုတ်ရမှာအဲ့ဒီဆွဲလန်းတဲ့ခန္ဓာကိုအားထုတ်ရမှာမဆွဲလန်းတဲ့ခန္ဓာမထုတ်ရဘူးနားလည်လားအဲ့ဒါကြောင့်မလို့ဥပါဒณะခန္ဓာသက္ကာယဆိုဘာခေါ်တယ်လဲခန္ဓာ၅ပါးခန္ဓာ၅ပါးကိုသူကဘယ်လိုတွေးတာလဲငါရုပ်ပဲလို့မတွေးဘူးလားခုနခံစားမှုကိုလည်းငါခံစားမှုလို့မတွေးဘူးလားဟောလားမှတ်ထားလိုက်ကြငါမှတ်တယ်လို့မတွေးဘူးလားသင်္ခါရကိုငါပြုပြင်နေငါလုပ်လို့ချင်းဖြစ်တယ်လို့သဘောမပေါက်ဘူးလားဝိညာဉ်လည်းငါသိတယ်လို့အဲ့ဒါလို့ငါနဲ့ခန္ဓာနဲ့မကွဲသမျှကာလပတ်လုံးတို့တရားတော်မရဘူးလို့ပြောလို့တာသဘောပေါက်ကြလားအဲ့ဒါကြောင့်ဥပါဒံဆိုတာမြတ်စွာဘုရားဘာဟောလဲဆိုတော့ပိစတုခန္ဓေတုသန္တာယောကိုတန်တတဥပါဒနာနဲ့အဲ့ဒါမျိုးပါဠိလိုပြောတာခန္ဓာ၅ပါးမှာသန္တာရာကိုဆိုဆွဲလန်းမှုလေးကိုဥပါဒံလို့ခေါ်တယ်ပါတယ်ခန္ဓာ၅ပါးမှာဆွဲလန်းနေတာအဲ့ဒါဘာခေါ်လဲဥပါဒံလို့ခေါ်တယ်အဲ့ဒီဥပါဒံပြတ်အောင်မှသူကအခုနပြောတဲ့တရားရတော့မှာတို့ရတာမရတာထားသူသဘောလေးပေါက်သွားဘူးလားဟုတ်တယ်မလားကိုကွာခုနခဏချင်းအရိယာလေးဖြစ်သွားတာဘောကွာ momentary ဘောကွာဒီကောင်တကယ်ကြီးတော့အစစ်ကတော့တကယ်မှနာမှာပေါ့အတုပထမဖြစ်အောင်မှာပေါ့ဒါကိုအရိယာခေါ်တာပဲဘောပေါက်ပြီလားအဲ့ဒါကြောင့်မြတ်စွာဘုရားအဲ့ဒါလေးကိုငါဟောခြင်းတော့အဲ့ဒါကြောင့်သူကသူ့အမျိုးသမီးကိုမေးကြည့်တဲ့အခါကျတော့ဥပါဒံဆိုတာဘာလဲခေါ်လဲအမျိုးသမီးရဲ့တခါတည်းတော်နဲ့ဖြေသွားတော့သူကနောက်ပြီးတော့သူကမိဘရဲ့ပြင်တဲ့ကောင်ပါလေသူကပြောတယ်ရှင်ကမေးတဲ့အခါကနည်းနည်းရှိရောက်သွားပြီသူကပြောတယ်သူကအယန္တာဖြစ်သွားပြီလေဘုလိုမဖြစ်သေးဘူးနိဗ္ဗာန်ကလမ်းဆုံးနေပြီနိဗ္ဗာန်မှာပြန်ပြမရှိဘူးလို့ပြောတာနိဗ္ဗာန်ဆိုလို့ဆိုတာဘာလဲချမ်းသာမှုရဲ့အဆုံးပဲဟုတ်လားနိဗ္ဗာန်ဒီပြင်လူတွေကပြန်ပြတည်ရှိတာပေါ့ဒုက္ခဝေဒနာမှာသူမေးကြည့်တယ်ချမ်းသာမှုဟာချမ်းသာမှုရဲ့ဆန့်ကျင်ဘက်ပြန်ပြကဘယ်လိုလဲဒုက္ခပေါ့ဒုက္ခရဲ့ဆန့်ကျင်ဘက်ကရောဒုက္ခပေါ့ဟုတ်လားအဲ့ဒါမျိုးမေးတော့တော်နဲ့ဖြေသွားတဲ့အခါကျတော့
Ada the funny with the neighbor and do send you the mirror. Never and send you a Michi, never so morbid. She made a jaw morbid, he come hard. To the sheep, she do the name of Nobu, to the she and done it, the yes, what he out on me. Olumla, Era will not be no Biogino, Edio, Kana, Mava, Ubata, Mekana, Yikilo, Ubata, Biando, Solamudio, Loma, Era Biado in Papio, Ria Pibore. Una dua vale, Kana Kune Dunia, Suena, Erajamutia, Atolete, Kajaro, to a dear arm to be a bomb. Well, dear Atolete, Kajama Baba, Mulizori. Eddie Suena near Pia, near Milo. Eddie young men of Obama. The Bunibio Kajaro, Okanagumo, Blue Canagules or Kimamo, the other method. No? Erajamu Diane, Adudia, Dia to the Ozaga, let me look at Logo, whole Kajaro, who Kamangiro Yan and Tidija Yan. Erajamulo, Gunabe, Pogibio Yanaga, Eradigo. Ediari for Gunawa to Lugiana Valley, he on Tekaya to Rabakole, Kanangaba, Kore, Kanangaba, then a Suran, the Ubaran, Kore, the Ubaran, the Yagora of Bakola, Ria Chidora, Odumana, Ulu Hore, the Hore Tiago, Naga Mata, Mimiro Lucia, Dona, the Sudanese, give some meat the Galamanian Pujan Nibango. Millions or Jajavali.